Hello, my name is Lava. General Federal, we are here. So, the Dinima solution is the now song trashilare iPhone 16 in Indonesia. My bajo, peeping can get ya. Ali, General Dinima, Pupia be my people. A pay, now song trashilare iPhone 16 o, a shade on Asha Nangani, a genie mion and a tamamu mushilu, peeping can get ya loo, Tishia worry. Cuba Dinu, Nibina, Gomini, Siganya, Pidwin loo at your smartphone and tablet dreamer. Lise yaga no mapi mimichi. iPhone 16 နိုင်ငံတွင်းမှာဈေးကွက်တင်သွင်းရောင်းချတာတွေမပြုလုပ်ဘဲ Indonesia စက်မှုဝန်ကြီးဌာနကထုတ်ပြန်ပြောကြားခဲ့ပါတယ်။အပေကုမ္ပဏီကယခုလက်ရှိ Indonesia နိုင်ငံမှာရူပီယာ 1.5 billion ကိုယင်းနှုတ်နှံထားတာကိုကျွန်တော်တွေ့ရှိရတယ်။ဒါပေမဲ့ကျွန်တော် Indonesia နိုင်ငံစက်မှုဝန်ကြီးဌာနနဲ့အပေကုမ္ပဏီတို့ရဲ့ကတိပြုထားတဲ့ရူပီယာ 1.7 trillion နဲ့နှိုင်းယှဉ်ကြည့်မယ်ဆိုရင်တော့တိတိတတ်တာလေးလျှော့နေနေအောင်ကျွန်တော်တွေ့ရတယ်။အဲ့အချက်ကလည်းကျွန်တော် iPhone 16 ကိုနိုင်ငံသွင်းမှာပိတ်ပင်ခံရတဲ့အကြောင်းရင်းတွေကတစ်ချက်ဖြစ်မယ်လို့ကျွန်တော်အနေနဲ့မြင်မိပါတယ်။ iPhone 16 ကယခုနှစ်မှာဆိုလို့ရှိရင် Indonesia နိုင်ငံသွင်းကိုကျွန်တော်အလုံးကြီး6000နီးပါးကိုပဲကျွန်တော်ကိုယ်တိုင်အသုံးပြုဖို့အတွက်ယူဆောင်လာခဲ့တာကြောင့် Indonesia ရဲ့စက်မှုဝန်ကြီးဌာနကလည်းအဲ့အတွက်ကုန်တွယ်ကူညီမရရှိကြောင်းလည်းထုတ်ပြန်ပြောကြားခဲ့ပါတယ်။အပေးအားကျွန်တော်တို့ Indonesia ရဲ့နည်းပညာ electronic ဈေးကွက်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ တော့စစ်သေးတော့မပါဝင်တာကိုလည်းတွေ့ရှိရပါတယ်။ Indonesia နိုင်ငံကတော့ကျွန်တော်တို့ယခုလက်ရှိမှာဆိုလို့ရှိရင်နည်းပညာကုမ္ပဏီတော်တော်များများမှာအကျိုးမြတ်အများဆုံးရရှိတဲ့ကျွန်တော်တို့အကျိုးမြတ်ရှိတဲ့ပေါ့နော်ဈေးကွက်တစ်ခုပြည့်ရပ်တည်နေရအောင်လည်းကျွန်တော်တို့တွေ့ရတယ်။ Indonesia နိုင်ငံသွင်းမှာဆိုလို့ရှိရင်တော့ကျွန်တော်တို့စမတ်ဖုန်းအသုံးပြုတဲ့လူဦးရေကတန်350အသက် 35%ออกมาတော့ကျွန်တော်တို့လူဦးရေတန်းတရာဝန်းကျင်ရှိတယ်ဆိုတာကိုလည်းကျွန်တော်တို့ IDC ရဲ့စစ်ချက်တွေအရကျွန်တော်လေ့လာတွေ့ရှိရပါတယ်။ပြီးခဲ့တဲ့မေလမှာတော့ကျွန်တော်တို့ Oppo ကုမ္ပဏီနဲ့ Samsung ကုမ္ပဏီက Indonesia ရဲ့နည်းပညာဈေးကွက်မှာကျွန်တော်တို့ထိတ်တန်းအုပ်ဖြစ်ရပ်တည်ခဲ့တာကိုကျွန်တော်တို့တွေ့ရှိရတယ်။အဲဒီယခုလိုမျိုးပေါ့နော်။အပေးရဲ့ iPhone 16ကို Indonesia မှာပိတ်ပင်ခံရမှုနဲ့ပတ်သက်ပြီးအပေးကတာဝန်ရှိသူတွေအနေနဲ့ဘယ်လိုမျိုးအဆင်ပြေအောင်ပြန်လည်ဖြည့်ရှင်းသွားမလဲ။ပရိသတ်များအားလုံးပဲ